ဒီရပူဂျိုကြီး level တယောက်ကိုအဲသူကသူ့နေရာကိုလွှဲပေးတယ်ဆိုကြတဲ့ကဂျားရဲကပူဂျိုကြီးတွေဘာတွေအဲဒုတိယပူဂျိုမူကြီးဆိုရဲဒီဆိုးဝင်းတို့ဘာတို့သူကဖယ်လိုက်ဖို့ကျွန်တော်ကမြေပြင်မှာရောက်နေတာဒီနေရာကအဲ့လိုမျိုးလောက်ရမယ်လုံးတင်လုံးထိုက်တဲ့နေရာမဟုတ်ဘူးဒီလိုလုံးလိုက်ရင်ဒီနေရာပြည်သူကကျွန်တော်စစ်တပ်ကိုပို့ပြီးမုံသွားလိမ့်မယ်ဆိုတဲ့အလုံးမဲ့မင်လာပါအလုံးမဲ့မင်လာပါအထူးစီစဉ်ပါအလုံးမဲ့အထူးစီစဉ်နေများတယ်အလုံးမဲ့မင်လာပါမင်လာပါတမန်တော်ကြီးအဲ့ကောင်ကြောင်းရင်စားလိုက်ပါငါဆက်လိုက်ညည်းပြပါမနှုတ်တရားပါဖင်လေးกว่าမနှုတ်တရားဖင်လေးกว่าပါဘာဟိုနိုင်ငံတော်စီမံဘာနိုင်ငံတော်ယာယီတမန်တော်ယာယီတမန်တော်ရဲ့နိုင်ငံတော်ဝန်ကြီးချုပ်ရဲ့နာဇာကဥက္ကဋ္ဌရဲ့ပြင်ကာချုပ်တချို့ပေါ့တချို့ရဲ့လေးမျိုးဦးဒါတမန်တော်ပါတခါဖြတ်ပြီးတော့မနှုတ်တရားဖင်နေကဘယ်ခွာတော်မလဲသူများများဓာတာဂီရီခေါင်းဆယ်လုံးမကြဘူးလေသူကြမှာဖင်များရဲ့တတိတာဖင်များပြီးတော့ဒီနေများသူဖင်များတာထိုင်နေခုံများခြင်းလို့သူကဖင်များတာဟိုချတော်မှာမသိဟိုဘောက်ကနားမလို့ဒီဘောက်ကနားဒီကောင်းမလို့ပြောတာပါကတော့ပါအခုဒါမြောက်လိုင်းကဟိုပါနောက်ဆုံးသူ့အနေနဲ့သူပဲတမလနေရာကိုသူပေးသူယူလောက်သွားတယ်ပေါ့နော်လောက်သွားတယ်အဲဂျားထဲမှာဆိုလဲအဲ့လိုတိရတာရှိရတယ်ဟိုပါဒါဒီနေရာကိုယူဖို့အတွက်ကိုသူကဒီကာချုပ်ယာတူကိုတခြားလူကိုပေးတယ်ပေါ့နော်အဲအဲ့မတိုင်ခင်မှာကျတော့ဒီတမလနေရာကိုသူကတခြားတယောက်ပေးသိန်းစိန်ပေးတယ်ပေါ့နော်ပေးပြီးတော့ဝင်ထိန်းခိုင်းတယ်ဒါမဲ့အဲ့ဒါလည်းဆင်မပြေလိုက်ဘူးဖြစ်မယ်ပေါ့နော်ပြီးရင်ကာချုပ်နေရာကိုလည်းတခြားတယောက်ပေးတယ်အဲ့ဒီယောက်ကလည်းသူကဟိုပေါ့နော်ဒီကာချုပ်လှုပ်ဖို့အတွက်ညင်မမိသေးပါဘူးဆိုပြီးတော့သူကညင်းလိုက်တယ်ပေါ့နော်เนี่ยตู้เอาก็กองเนี่ยตู้เอาก็กองเนี่ยตู้เปลี่ยนยิ้นนี่พี่ป่ะเนาะพี่ก็ไอ้เหล่าเนี่ยอจีป้ายนี่แท้มาเลยตัวยารุอจีนี่ป่ะเนาะไอ้เหล่าอภเฝ่นี่อ่ะตัวยารุอ่ะนี่นึกถั่วผู้ตัวตะเก้ๆขึ้นนี่แหละอภเฝ่นี่แหละใช่อ่ะจ้ะแล้วตัวตลอดโกฉีนี่ซู้นี่แหละปုံสันမျိုးขึ้นนี่อ่ะป่ะเนาะพี่ก็มาเจ้าอสาถิ่นไล่ตาอีตูตะชาหัวอานี่เนี่ยตูถั่วลาล่ะရှိတယ်ဘုံကဒီမြောင်းမြောင်းရီရဲ့မြမတန်ရရနေပြီးတော့ထုတ်ပြန်တဲ့သတင်းပေါ့နော်။ယာယီတမရမြင့်ဆွေကအာကျမကြီးခက်ခဲကြောင်းဘာကြောင်းညာကြောင်းဆိုပြီးတော့နားလိုက်ပါတယ်ဆိုတော့အဲ့ကနေကတော့ကျွန်တော်ကသတိထားမိတယ်။ဒီကောင်ကွက်ရွှေနေပြီပေါ့နော်။အဲပြီးတော့သူ့လုံးမယ်လို့တော့မတင်ဘူးပေါ့နော်။အဲဘာလို့လဲတခြားတယောက်သူထိုးချမှာပေါ့။ဒါပေမဲ့ထိုးချခံရမဲ့သူတွေကလက်မခံတော့တဲ့ခါသူကိုယ်တိုင်ဝင်လှုပ်တယ်။သူကတော့အဲတမင်ဒီကွက်ကိုတိလို့လဲလှုပ်တာဖြစ်မယ်ပေါ့နော်။အဲဘာဖြစ်လို့လဲဆိုတော့အပင်ပကောင်းမှယူမှာမဟုတ်ငါချုပ်တာလားပကောင်းမှရှင်းရမှာမဟုတ်ဘူးအဲ့တော့ငါပဲရအောင်ပါပြောရင်မင်းတို့ငါပေးရနော်အဲမင်းတို့ကလည်းမယူတာဆိုပြီးတော့ပုံစံမျိုးနဲ့တက်လှုပ်တယ်ပေါ့နော်အဲ့တော့ကျတော့ तू ဖြစ်ချင်တဲ့ဟာတော့ဖြစ်သွားပြီလို့ပြောရမယ်ဘုရားအဲရှေ့ပိုင်းကာလတွေမှာကျွန်တော်တို့ဒါစီရံမွေငင်တော့ဆိုလေဒီတမမူအဒုတမမူတို့ပြူဝမူတို့ကသူတမရယူမန်းကိုတိခဲ့တယ်ပြောခဲ့ကြတယ်ပေါ့နော်ဟာဒီဘိုးတို့ကတော့တမရအရန်ယူနေပြီပေါ့နော်တမရအရန်လှုပ်ရှင်နေပြီ तू တမရဖြစ်ချင်နေတာအဲအကြောင်းလဲဒီမျိုးစုံနဲ့ तू ဒီမဲမသမားမှုတွေလုပ်တယ်ဒါမဲ့လည်းလုံးဝမနိုင်ဘူးရှုံးနေပါတော့အဲရှုံးတဲ့အခါမှာဒီဟာကိုတိတ်မကျင်းတော့အဲနောက်ထပ်ကြားရတာတစ်ခုကလည်းသူကမေဆုစီကိုတွားပြီးတော့သမရယာလူတောင်းနေပါတော့အဲဒီဥစ္စာကိုလုံးဝမပေးတဲ့အခါအာနာသိမ့်နေပါတော့အဲဒါဆိုတော့ဒါတွေကတကယ်ဖြစ်နိုင်ချေရှိတဲ့ဟာတွေဖြစ်လာပြီပါတော့အဲ့တော့ဘလို့ပဲဖြစ်ဖြစ်အဲကျွန်တော်တော်လံပြည်သူကတော့လုံးဝဒီကောင်ကိုဆော့ဝေါ်ဆော့ယူလို့ပဲသဘောထားနေပြီပါတော့အဲ့တော့အဲ့ဒါပတ်သက်လို့ဘုံအမြင်လေးကိုလည်းနည်းနည်းနှိမ်ပေးဦးနည်းနည်းနည်းနှိမ်ပေးဦးဆိုတာလေဒါဘာဘောဟိုစီးရီးရပါတော့စီးရီးရမှာပြည်သူတွေပြောတာပေါ့နော်ဒီဘောမပြည်သူတွေပေါ့နော်ဘောမပြည်သူဘောမတွေဒီသူတို့ channel တွေတို့သူတို့ဟိုဟာတွေတို့ကိုတွားပြီးတော့သူတို့ Telegram တို့ပါကိုတွားပြီးတော့တချို့ကြည့်ရဖွဲတွေကကိုတို့ဒီ screen shot တွေပါပြန်ပြီးတော့မှလှမ်းပြီးတော့ပို့ပေးကြတယ်ပါရှိရပေါ့ရှိရချိန်မှာဘာဒီ Hanjin channel တို့ဘာတို့ပေါ့အကျော်စွာတို့ပါတို့အဲ့ဒီမှာဆိုလို့ရှိရင် तू ကဘာလဲဆိုတော့ဒီ main online ကို तू ကစီးရီးရအရင်ညံ့နေပေါ့စီးရီးရအရင်ညံ့တယ်ဒီနေ့အဲဒါတစ်ခန်းနေတစ်ခုပြီးတစ်ခုကြာတယ်ပေါ့နော်တစ်ခုပြီးတစ်ခုအလိုက်ခံနေရတယ်ပေါ့ကြာအားကြောင့်တကယ်စီးကြီးမှာတင်းတင်းမာမာလုံးမဲ့ဒူးချုပ်ကြီးကိုအဲဆိုးဝင်းကိုအဲဆိုးဝင်းကိုပေးလိုက်ပါလားဟုတ်ဟုတ်ဒီညနေဖယ်ပေးလိုက်ဒီညနေဖယ်ပေးလိုက်တော့အခုကဲဘောမပြည်သူတွေပြောလေပေးဆိုးဝင်းကိုပေးလိုက်ပါပြောအင်းတကယ်လည်းသူအနေထားနဲ့ဆိုလို့ရှိရင်လည်းဒါတက်မတော့ကောက်ဦးဒီချုပ်လုံးလို့ရတယ်ဟုတ်တယ်လုံးလို့ရတယ်ဟိုကအပေးခံတဲ့တယောက်ကသာ तू ကအရန်ငယ်သေးဒုတိယပေါ်ကြိုးကြီးလေဘဲပဲရှိသေးတဲ့အခါကျတော့ तू ကအရန်ငယ်သေးတော့ तू ကညင်းလိုက်တယ်အဲကျွန်တော်
ဟိုဟာညင်ညင်ညင်မမီသေးဘူးပေါ့ညင်မမီသေးဘူးဆိုရွယ်ပဲရှိညင်ညင်ညင်မမီသေးဘူးဆိုတော့သူတို့ပြောတဲ့အထက်ကို20တို့အောက်ကို30တို့ဟုတ်ပါဆိုတော့ပြောခဲ့တဲ့ဇာတ်ရည်ဘယ်ရောက်သွားလဲပေါ့နော်အဲ့တော့ဒီခါကအဲပြောရမယ်ဆိုလို့ရှိရင်ဒီကောင်းနေရာမှာဘယ်သူမှဝင်ပြီးတော့အဆဲမခံနိုင်တော့ဘူးငတ်နိုင်တော့အဆဲမခံနိုင်တော့ဘူးဒရွေးခွဲပက်လက်မျောတာချင်းအတူတူကိုဒီတချို့ကကြတော့နောက်ကနေမျောရတာဟိုကဟိုကထိတ်ဆုံးကမျောလိုက်ထိတ်ဆုံးကဒီကဒီဟိုကဟိုလူကတလိတ်တွေနဲ့ထွေးလိုက်ဒီလူကဟိုကလှုပ်လိုက်နဲ့တော့ဒီလိုထဲမှာ तू မျောနေရတဲ့ခါကျ तू ဘလူးမှညီဦးသိန်းစင်ကိုတွားပြီးတော့ဒါဟိုကသူ့ဖေလောက်ရှိရဲ့ဟုတ်ဟုတ်အတွေးခေါ်ကဟိုကလည်းဒီချိန်ညမှာဘယ်ဝင်ပြီးတော့นี่ล่ะด่าคู่อย่างเราไปเล่นဝင်ชูไม่ชูတော့ဟုတ်တယ်เบเบဝင်ပြီးတော့အစဲခံမလဲပေါ့เนาะအဲဒီလိုကြောင့်သူ့နေရာကိုဘသူပေးပေးဘသူ့ကိုပေးပေးအခု तू ပဲမနှုတ်ဒီယာဖင်လေးကွာလုတ်ပြီးတော့มาဒီอ่ะအကုန်လုံး400ดูလုံးမယ် तू อ่ะ तू ယူထားတာယူထားတာจันเนี่ยအောက်က तू อ่ะဒီဒုတိယပုဂ္ဂိုလ်ကြီး level တယောက်ကို तू อ่ะသူ့နေရာကိုလွှဲပေးတယ်ဆိုကြဲอ่ะဂျားရဲ့ပုဂ္ဂိုလ်ကြီးတွေဘာတွေဒုတိယပုဂ္ဂိုလ်မူကြီးဆိုရဲဒီဆိုးဝင်းတို့ဘာတို့ तू อ่ะဖယ်လိုက်ပို့ဟုတ်တယ်အမှန်တကယ်သူတို့ထိပ်ပိုင်းကောင်းတော်နေကညှိပြီးတော့လှုပ်တဲ့အနေထားမျိုးတော့မြင်တာပေါ့နော်အညှိပြီးတော့မှငါတို့တော့ဖယ်ပေးလိုက်တော့မယ်သူကဒီဟိုဟိုဒီအေးဒီအရှုပ်တော်ဒီတပုတ်ကြီးကိုလွှဲပေးလိုက်တော့နောက်တစ်ယောက်ကိုပေးလိုက်မယ်ပေးပြီးတော့မှ तू ကတမနာဆိုတာလည်းညီတဲ့က तू ကပရိုတိုကောမှဆိုလို့ရှိရင် तू ကတမနာဆိုတာနံပါတ်1ပဲလေဟုတ်တယ်နံပါတ်1ပြီးွားရင်ဒီတမနာကောင်ဦးရုပ်ဆိုတာကရင်တော့နမခွန်ပေါ့နမခွန်မှာရှိရဲ့သူတို့ဒီစီနီယာအစင်လိုက်ယာလူစင်လိုက်ဆင်မယ်ဆိုလို့ရှိရင်နမခွန်နေရာမှာရှိရဲ့ဒီအမေစုဆိုးကလက်ထက်မှာကြတော့ तू ကနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဆိုရဲနမ1နေရာတခုထပ်တိုးလာတာဖြစ်တဲ့ तू ကနမ8နေရာ8နေရာကိုရောက်သွားတာပေါ့နော်အဲ့တော့ဒီ तू ကတမနာလုံးမယ်ဆိုလို့ရှိရင်ဒီနမ8နေရာမှာ तू ကတယောက်ကိုထားခဲ့ပေးမယ် तू 8မှာတော့မနေနိုင်ဘူး8မှာတော့မနေနိုင်ဘူးဆိုပြီးတော့ तू ကအမှန်တကယ်1ကိုတက်တာဒါပေမဲ့ဟိုကဘလူးမမယူဘာဖြစ်လို့ဆိုတော့ तू နောက်ကနေထပ်ပြီးကြိုးကင်နေဦးမှာပဲဟုတ်တယ်မလူယူလိုက်လေပဲ तू ကကာကွယ်ဦးဒီချုပ်ကလဲ तू ပဲတမတာလဲ तू ပဲလုတ်ပြီးတော့နှစ်မျိုးလုံးကို तू ထိန်းချောင်းကိုကဲနေဦးမှာခေါ်တွေးလိုက်သီးလားဘလို့လုတ်လို့ပြောလိုက်ညာလို့လုတ်လို့ပြောလိုက်ဒီလိုမျိုးဖြစ်တဲ့အတွက်အောက်ကဖွဲ့ရတော့တော်တော်ကြီးကိုစိတ်တက်ပြက်ပြားပြီးတော့မှညူညင်တဲ့ပုံစံမျိုးဟိုမြင်နေပေါ့နော်သူ့ပုံမှန်လဲတော်ညူညင်နေတဲ့အနေထားမျိုးတော့တွတ်တွေးရတာပေါ့ဟုတ်ဟုတ်ပြီးတော့ဟိုသူ့အနေနဲ့ဒါတန်းရှူလဲတော့တည်တယ်ဆိုပြီးသိရနော်ဒါအနာတိမ့်မယ်ဆိုတဲ့အချိန်တော့လည်းမတွေ့ဘူးတိမ့်တဲ့အချိန်လည်းမတွေ့ဘူးတိမ့်ပြီးတဲ့အချိန်ခုချိန်ဒီလည်းမတွေ့ပဲနဲ့ခုမှတော့တွေ့တာမျိုးပေါ့နော်အဲဒါမျိုးတွေလည်း तू လောက်တာတယ်ရှိတယ်စီမံနေတာတော့စီမံနေတာပဲသူကလည်း तू အဲကြံနေတာပေါ့အစင်ညံနေတာဒါပေမဲ့သူ့အောက်ကအဖွဲတွေကိုကသူ့ကိုမယုံကြည်တော့ဘူးဆိုတဲ့ဟာမျိုးတွေကျွန်တော်တွေ့လာနေရပြီအဲပြီးရင်ဒါအကြီးပိုင်းနေတဲ့မှာကိုအဲ့စိတ်တွေဖြစ်တဲ့အတွက်ဒါကျွန်တော်တို့အရန်ကောင်းတဲ့ဟာလို့ပြောလို့ရဘာလို့ပဲဖြစ်ဖြစ်ပုံကဟိုခုဒါဒီဆိုးဝင်းဆိုလဲပေါ့နော်ဆိုးဝင်းဆိုလဲ तू ရှေ့မှာတက်တန်းတိုးတာနဲ့တင်ဆိုးဝင်းကကာကြုတ်လုတ်ဖို့အတွက်ဟိုအဆင်မပြေတော့ဘူးအဲဒါကြီးကြောင့်လည်းသူတို့နှာကင့်နေရလဲရှိမှာပေါ့နော်အဲအခုကျတော့အဲအကုန်လုံးရဲ့သဘောထားတွေကိုကဲပြပြကျွန်တော်ကကမန့်လို့ရသွားပြီ तू အောက်မှာရှိတဲ့အဲဗိုလ်ချုပ်ကြီးပိုင်းနေဖို့အဲဒုတိယဗိုလ်ချုပ်ကြီးပိုင်းနေရာဆာသူ့ကိုမနာခံကျင်တော့ဘူး तू လုတ်တမြဒီဇလန်းဇက်ကွက်ထဲမှာဝင်ပြီးတော့မကနိုင်တော့ဘူးဆိုတဲ့ဟာမျိုးကြီးတွေ့လာနေရပြီအဲပြီးရင်ဒါမြောက်လိုင်းကဘလို့ပဲဖြစ်ဖြစ်အာနာယူတဲ့ငဘောတကောင်မဲဆိုတာကိုလည်းပြည်သူကပို့ပြီးတော့ထင်းထင်းရှားရှားတိလိုက်ရပြီအဲပြီးတော့သူပဲဒီနေရာမှာဆက်ပြီးလုံနေရဖြစ်တဲ့အတွက်ကျွန်တော်ကပို့ပြီးတော့သဘောကျတယ်ပို့ပြီးကောင်းတယ်တကောင်တည်းကိုပဲဆော်ရုံပဲတယောက်တည်းပဲဆဲရအောင်တယောက်တည်းပဲဆဲရအောင်ဟိုလူဆဲရဒီလူဆဲရနဲ့ပွေလဲပုံမှန်နဲ့မမောတယ်မောတယ်အခုကျတော့လောကကောင်းတယ်နေမြဲပဲပေါ့နော်ကျွန်တော်ရဲ့တော်လိုင်းလုတ်တယ်ဆက်ပြီးတော့ထုံးစံတိုင်းဆက်ပြီးလက်တွဲညီညီဆက်လုပ်ဖို့ပဲရည်ကြီးတယ်ပေါ့နော်အဲနောက်တစ်ခုကဒီရက်ထက်မှာဝက်လင်နေရတဲ့တခုတွေ့ရတယ်ဘောမတွေဝက်လင်နေတာပေါ့နော်အဲသူကဗာလဲဆိုကျွန်တော်အရင်တော့ဘူးမှတ်မိရမလားကျွန်တော်ဒီဘက်ကတော်လိုင်းပြည်သူတွေပဲဖြစ်ပါပဲဖြစ်ပြဟိုလိုလမ်းသွားရင်ဖုံးစစ်တာတွေဖုံးထဲမှာပါတဲ့ဟာဘယ်ဟာပဲဖြစ်ဖြစ်ပေါ့နော်ဒါဒီတော်လိုင်းအဖွဲ့ရင်းနဲ့စကားပြောတာပဲဖြစ်ဖြစ်ဓာတ်ပုံလေးတင်ထားပဲဖြစ်နောက်ဆုံးအမေစုပုံတင်ထားတာကမှအစပေါ့နော်ဒီကောင်ကြီးကအချက်ကင်နဲ့ချင်းချောက်တဲ့ငွေညစ်တယ်အသက်အငယ်ရန်ရှောင်းဟမ်အဲ့လိုမျိုးပုံစံမျိုးအရန်လုတ်ခဲ့တာပေါ့နော်အခုဒါမိုးကုတ်တို့လာရှူလို့ပါမှာပေါ့နော်အဲ့ဘက်မှာရှိတဲ့ဘုံမာတွေပေါ့နော်အဲဒီသူတို့ရဲ့အချက်ခံရေးပါတီတို့ဘာလို့ညာအဲ့လိုဖွဲ့တွေကအချင်းချင်းပြန်ပြီးသတိပေးနေရရှိတယ်အဲ့အဲ့ဘာလဲဆိုဖုန်းထဲမှာရှိတဲ့အချက်ခံရေးပါတီနဲ့ပတ်သက်တဲ့ဟာတွေဖြတ်ထားကြပါလို့ပြီးရင်မင်းအောင်လိုင်းပုံတို့စိုးဝင်းပုံတို့ဖြတ်ထားကြပါလို့အဲပြီးရင်ဒါသူတို့profile change ထားတယ်ပေါ့เนาะအဲဘာဘာကြီးပုံနေပါလေအဲအဲ့လို profile change ထားဆိုရင်လည်းပြန်ပြီးတော့ပြောင်းထားကြပါပေါ့เนาะအဲ့ဘက်မှာကျွန်တော်တော်လိုင်းအဖွဲတွေကလိုက်ပြီးတော့စစ်ဆေးနေတယ်ဆိုပြီးတော့အချင်းချင်းပြန်ပြီးတော့ဟိုသတိပေးနေတာတွေကြောက်ရလန့်ဖြစ်နေတာတွေပေါ့เนาะအဲ့ဒါတွေတွေ့လာတော့ဟိုဝစ်လေတယ်ဆိုတဲ့ဟာလေး
မြင်ရတယ်ပေါ့နော်မြင်ရတယ်အဲ့အဲ့ဟာနဲ့ပတ်သက်လို့ရောဟိုဘာဘလို့ထပ်နေနေလဲဘလို့ထပ်နေနေလဲဆိုနေတာတွေများနေတယ်ဟိုဘောငါအဲ့ဒီမှာသူကအာနာရှင်နဲ့ဒီဟိုကနေကဒီတော်လန်ရေးတက်ဖွဲ့နေနေရတော့ကွာချားတာပေါ့။ကွာချားတဲ့ဟာကိုတတ်တွေ့ရတယ်။ဘာလို့ဆိုဒီအာနာရှင်ဒီကောင်တွေရဲ့ဂိတ်တွေဥမာဖန်ဂိတ်တို့ဘာလို့ဆိုလို့ရှိရင်ညာတော်တော်ဆိုးတယ်။ဟုတ်ဟုတ်။ဖန်ဂိတ်တို့ဘာလို့ဆိုလို့ရှိရင်ဒီဖုန်းထဲမှာဒီဓာတ်ပုံမေစုပုံတွေ့တဲ့ဟာတော့မဲတချို့ဆိုရင်ဒါကိုရီနဲ့ဒီဘက်ကိုလွမြောက်နေမြေရောက်มาတို့တွေ့တဲ့အချိန်မှာပျော့ပြတာပေါ့နော်။အဲတချို့တို့3000တောင်းတယ်တချို့တို့5000တောင်းတယ်လူမျိုးပုံများရင်များလို့ပုံနေနေတယ်လို့ပေါ့နော်။အဲပုံ20ကျော်တွေ့လို့5000ပေးရတယ်တို့ဘာလို့အဲ့လိုမျိုးတွေရဆာတို့ကအဓိကတော့တို့ကတို့ရဲ့စီးပွားရေးအတွက်ဒီဖုန်းတွေကိုရှာတာဟုတ်အရေးကြီးဘူးမဟုတ်ဘူးငွေညှိဖို့ငွေညှိဖို့ချင်းချောက်ဖို့ငွေညှိဖို့ချင်းချောက်ဖို့တို့ရဲ့စီးပွားရေးတို့ဒါကဒါမကောင်းသောရည်ရွယ်ချက်ပေါ့နော်မကောင်းသောအကျင့်မကောင်းသောရည်ရွယ်ချက်ပေါ့အဲ့တော့တော်လိုင်းတက်ဖွဲ့တွေကြာအဲ့လိုမဟုတ်ဘူးဒီကောင်ကဘာဘသူ့ကိုထောက်ခံတာလဲဘာဟိုဟာဖြစ်တာလဲဆိုတဲ့ဟာကိုတည်ကျင်တဲ့ဆန္ဒနဲ့ဟုတ်တယ်အဲသူတို့ရဲ့ခံယူချက်တွေပါလဲခံယူချက်တွေပါလဲဆိုတဲ့ဟာကိုတည်ကျင်တဲ့ဆန္ဒနဲ့စစ်တာအဲပဋ္ဌာန်းတောင်းဖို့လည်းမဟုတ်ဘူးဘာမှမဟုတ်ဘူးနှိပ်စက်ဖို့လည်းမဟုတ်ဘူးနှိပ်စက်ဖို့လည်းမဟုတ်ဘူးပေါ့နော်အဲအဲ့ဒီဟာလေးတော့ကွာခြားတယ်ပေါ့နော်အဲ့တော့ဒီအာနာရှင်ရဲ့လက်အောက်မှာတာဝန်ထမ်းဆောင်နေတဲ့လူတွေနဲ့ဒီတော်လိုင်းတက်ဖွဲ့ရင်းနဲ့ဘလို့ကွာခြားလဲဆိုတဲ့ဟာလေးကိုအဲ့ဒီမှာတွတ်တွေ့ရတယ်ပေါ့နော်အနှိမ်တော့မနှိမ်တော့ပါဘူးနှိမ်တာလည်းများနေဆိုနည်းနည်းနဲ့နှိမ်ဘူးဘာလို့လဲဆိုတော့အခုအဲသူတို့ဒီလိုမျိုးတွေကြုံရပြီဆိုတဲ့အခါမှာသူတို့ရဲ့ဘာဘကြီးကဘာတွေလုပ်ပြီးလဲပေါ့နော်အဲ့ဒါကိုကျွန်တော်သိစေချင်တယ်ဟိုဒါနေနာတော့မဟုတ်ပါဘူးဒါပဲကိုယ်ကပြပြသူတို့နားလေဖို့ပေါ့နော်အဲပြည်သူ့ဘက်မှာရက်တည်တဲ့သူတွေအခုတဖြည်းဖြည်းအကောင်းလာတယ်အဲစိုးမိုးမှုတွေရလာပြီအဲတော်လိုင်းအဖွဲ့တွေနေရာအနှံ့မှာဖြန့်ကျက်ပြီးတော့လှုပ်ရှားတာတွေလုပ်နိုင်ပြီဆိုတဲ့အချိန်မှာဒီလူတွေကလည်းအဲတကယ်တမ်းတော့အမှန်ကိုမြင်သိပြီပေါ့နော်ဟိုသူတို့တကယ်အားကိုးပါတယ်သူတို့မြောက်ထိုးပင့်ကိုလှုပ်ပေးခဲ့တဲ့အာအနာရှင်တွေအဖွဲ့တွေကသူတို့တကယ်ဒုက္ခရောက်တဲ့အချိန်မှာဘာမှမကူနိုင်ဘူးပေါ့နော်အဲ့တော့အဲ့လိုမျိုးအဖြစ်ဒီသူတို့တွေဆက်ပြီးတော့ဒီထောက်ခံနေဦးမယ်ဆိုကြုံနေအောင်ပါပဲဘုံကအဲ့တော့အဲ့လိုမျိုးမဟုတ်ဘဲနဲ့ဒီတော်လိုင်းမှာအမြင်မှန်ရပြီးတော့ပူပေါင်းပါဝင်ပြီးတော့ပို့ပြီးတော့ကောင်းတာပေါ့နော်အဲဒီဘက်ကအဖွဲ့တွေကတော့သူတို့ကိုဒါနှိပ်စက်တာတွေရိုက်နှက်တာမျိုးတွေလုံးဝမလုပ်ဘူးသူတို့ကိုတမန်ရတပြည်သူလိုပဲသဘောထားတယ်ဖမ်းပြီးတဲ့စစ်တုံးမန်းတော်မှဘာမှမလုပ်တာဟုတ်ကွာအဲ့တော့သူတို့ကိုတော့ဘာမှလုပ်စရာအကြောင်းမရှိဘူးဒါပေမဲ့သူတို့ရဲ့ခံယူချက်တွေစိတ်ဓာတ်တွေပြောင်းဖို့တော့ရည်ကြီးတယ်ပေါ့နော်အဲပြီးတော့အဲ့ဖမ်းမိရဲ့စစ်တုံးမှန်းနဲ့ပတ်သက်လို့ပြောအောင်ငါဟိုဟာကျွန်တော်ဒီစင်ကူးမှာဟိုဟာဖြစ်တော့စစ်တုံးမှန်းနေတယ်မှာပါလာတာရှိတယ်ဘုံကအဲ့ထဲမှာတန်ရင်မှုတယောက်ပေါ့နော်အာ903ကအမှတ်903ချင်းပြန်တန်ရင်အဲ့အစကလေးလောက်ခံပေါ့ညာအဲ့တန်ရင်မော်ဘီအဲ့မော်ဘီကျွန်တော်တန်ဟုတ်လားကျွန်တော်မိကတဲ့အမိကတဲ့အဟိုကျွန်တော်လဲဟိုပေါ့နော်ဘယ်လိုပြောမလဲမိကတဲ့ဆိုအဲ့903တန်ရင်မှုကအောင်လင်းတွေးရအဲ့903တန်ရင်မှုလွတ်သွားဘူးလေဟုတ်တယ်မလားအမှထွန်းထွန်းနောင်တို့အောင်လင်းတွေးတို့အခုမမောင်လေးတို့အဲ့ဒါ903တန်ရင်မှုလေးကြီးပဲနွား903ပေါ့တည်းကတိတ်တိတ်ဟုတ်တယ်အဲ့လိုသူလူမဆန်တဲ့ကောင်နေပူဟွာဖြစ်တယ်ပေါ့နော်ချင်ဘက်တွေအဲ့903ရဲ့ပြီးရင်908အဲကျွန်တော်ပါလာတာပေါ့နော်အဲ့မှာသူဗီဒီယိုဖိုင်တက်လာတော့ကျွန်တော်တော်လိုင်းဖွဲ့တွေကမေးနေတာအမေးနေတဲ့အချိန်မှာသူတို့ပြောတဲ့ဟာတွေကျွန်တော်သတိထားမိဒီထားမျိုးဟိုသူတို့ကဒီနေရာကိုရောက်တာရက်ပိုင်းမဲ့ရှိသေးတယ်လို့အဲကျွန်တော်အဲ့နေရာကိုရောက်တာတပတ်တောင်မပြည့်သေးဘူးအဲအဲ့အချိန်မှာတိုက်ပွဲစားဖြစ်တယ်ပေါ့နော်နောက်ဆုံးဒါသူတို့ကဆုတ်ခွာလဲဆိုပြီးပြောသေးတာနော်အဲဆုတ်ခွာလာတဲ့အချိန်မှာဒီတော်လိုင်းဖွဲ့နေတွေ့လို့ဖန်ခံရပါတယ်ဆိုပြောသေးထွက်ပြေးတာလုံးမပြောသားသေးဘူးမဲမှန်ထွက်ပြေးတာအဲထွက်ပြေးတဲ့ဒါမြစ်ကိုဟိုကဖြစ်တဲ့အချိန်မှာသူတို့ဖန်ခံရတယ်ထိမ့်သိမ့်ခံရတယ်ပေါ့နော်အဲအချိန်မှာကျွန်တော်တော်လိုင်းတပ်ဖွဲ့တွေကကောင်းကောင်းမွန်မွန်ပဲဆက်ဆံတယ်အဲအဲ့အချိန်မှာမေးတဲ့မေးခွန်းတစ်ခုရှိတာအဲ့ဒါဒီကြေးရွာတွေကိုမိရှို့တယ်ပေါ့နော်ပြင်ပြူစောတိတွေကိုတုံးချပြီးတော့ကြေးရွာတွေကိုနိုင်တဲ့စင်းနေလှုပ်တယ်ပေါ့နော်ဒီလိုမျိုးအမိတ်နေကအပေါ်ကနေပြီးတော့လာလာလာဘယ်လိုမျိုးလက်ခံရရှိသလဲဆိုတော့သူကအပေါ်လွှတ်ချသွားတာအင်းဒီတိုင်မှုတွေဒီခုနလိုဒါဘွေးတွေပေါ့နော်အဲစစ်တုံးမှန်ဘွေးတွေလွှတ်ချသွားကျွန်တော်ကခိုင်းလို့လောက်ရတာပါဆိုတဲ့ပုံစံမျိုးပြောသွားတာရှိတယ်ဟိုကအဲအဲ့စကားကြားတော့ကျွန်တော်ကနည်းနည်းစိတ်နာတယ်ပေါ့နော်စိတ်နာတယ်ဟိုကျွန်တော်တို့လည်းခိုင်းခံခဲ့ရတယ်ဟိုကဒီလားဟိုကျွန်တော်ဆိုရင်လည်းဒါအမြဲတမ်းပြောပြတယ်ဒါမြို့မဆေးမှာပုံပေါ်မြို့မဆေးမှာကျွန်တော်ပစ်ခိုင်းတဲ့အချိန်မှာကျွန်တော်ပစ်ခိုင်းတဲ့ကောင်နဲ့ကျွန်တော်လည်းရန်တက်တယ်ပေါ့နော်ဟို၈နှစ်ကြီးကြော်လိုက်ဘသူဖြစ်ဖြစ်ပစ်ပလိုက်ဆိုပြီးတော့လက်လွတ်ဆိုပဲမိတ်ပေးတဲ့အချိန်မှာကျွန်တော်မနာခံခဲ့ဘူးမနာခံဒါနာခံတဲ့အမိတ်ဟုတ်မဟုတ်ဆိုတာကျွန်တော်သိချာနားလေဟုတ်တယ်လေနားလေတာကြောင့်မလို့ကျွန်တော်ထက်ကြီးရဲ့ဘလောက်ပဲကြီးကြီးပေါ့နော်အဲအဲ့လိုကောင်မျိုးနဲ့ကျွန်တော်နေမဲငန်းစားကြီးကျွန်တော်ဖြစ်တယ်ပေါ့နော်ဟိုချမယ်လုံမယ်ဘာဖြစ်တယ်ညာဖြစ်တယ်တွေ့မယ်ဘာအဲ့လိုမျိုးတွေပါဖြစ်တယ်အဲသူတို့ကတည်ငြိမ်မှုတယောက်ဖြစ်ပြီးတော့ဒါကျွန်တော်ဆိုပိုးကြီးနဲ့ထွက်တာပေါ့နော်သူတို့ဆိုဒုတိယပုံမွေးဒီလိုဒုတိယပုံမွေးအဆင့်ဖြစ်နေတဲ့သူတယောက်က
အထက်ကိုပဲပြန်ပြီးလွှဲချတဲ့ပုံစံမျိုးပေါ့နော်ပြီးရင်အထက်ကခိုင်းနေအောင်ဘာမှမလုပ်လုပ်ပြီးလိုက်ရတယ်ဆိုတဲ့ပုံစံမျိုးနဲ့ပြောတော့ကျွန်တော်ကဟိုမိရှုခံလိုက်ရတဲ့ခြေရွာတွေပေါ့နော်အဲပြီးရင်ဒါစိပေးချောင်ဖြစ်သွားတဲ့ဒါပြည်သူတွေကလေးငယ်တွေအမျိုးသမီးတွေဒါတွေကိုမျက်လုံးနဲ့မြင်ပြီးတော့နည်းနည်းစိတ်နာတယ်ပုံမှန်တရားအဲဒါကြောင့်အဲ့လိုမျိုးလူတွေကဘုံဘာပြောချင်လဲဘဝရဲ့အမြင်ပေါ့အဲ့ဒီဟာမျိုးပြောရမယ်ဆိုလို့ရှိရင်ညီလေးကဆောနာညီလေးပြောတဲ့ပုံစံလိုမျိုးပဲပေါ့နော်အဒီအထက်ကပေးတဲ့အမိန်ကလျော်ကန်ရဲ့လားမလျော်ကန်ဘူးလားအဲညီညွတ်မျှတမှုရှိရဲ့လားမျှတမှုမရှိဘူးလားဆိုတဲ့သူတို့ပြောလို့ပဲဒါအထက်ကအမိန်ပေးလို့လောက်ရတယ်သူမင်းညီမငိုင်းရင်ပို့လိုက်ဆိုပို့မလားခဲ့အထက်ကအဲ့လိုမေးပြောမယ်ဆိုလို့ရှိရင်ဟုတ်တယ်ဟုတ်လားမင်းဟာကျွန်တော်ຢာဓုအတွက်ကျွန်တော်မိသားစုတွေအေးဟုတ်တယ်မင်းယာရုတိုးရဲ့ဒုတိယပုံမူရရဲ့ပုံမူကြီးပေးမယ်မင်းညီမငိုင်းရင်ပို့လိုက်ဆိုပို့မလားဟုတ်တယ်ဟုတ်တယ်မလားအဲ့တော့ဒီဟာကကိုယ့်အမှန်တကယ်ကိုယ်တိုင်ရကိုယ်ညီလုံးချင်လို့ဟုတ်တယ်လုံးချင်လို့လောက်တာဟုတ်တယ်ဟုတ်လားလာပြီးတော့မှပြီးတော့မှသွားစီခိုင်းသူမင်းရဲ့ကလေးတို့အဆွဲလိုသူမိဖုရားတွေလေးပြည့်သူကျွန်တော်မျိုးတွေဒါတွေမလုံးနဲ့တော့ဟုတ်တယ်မလားဒီလေးရမပြည့်ရင်ဆက်တန်ရှင်မင်းကိုထိတယ်အကြောင်းမရှိဘူးမရှိဘူးဟုတ်တယ်မလားသူကသူဘလို့ပဲခိုင်းဆက်တန်ရှင်မင်းရှာမတွေ့ခဲ့ဘူးလို့ပြောလဲပဲရတာပဲဟုတ်တယ်မလား तू ရှာမတွေ့လို့မှပဲ तू ဘလို့လောက်တက်လဲဒီရေချိုးပြီးတော့မှဆက်တန်သမီးရေချိုးပြီးတော့မှဒီဟိုဟာရေစစ်တဲ့နေရာပေါ့ရေခါတဲ့နေရာအဲ့ဒီနေရာမှာသွားဆောင်ပြီးတော့မှ तू ချက်ကနေကြတဲ့ရေစက်နေရာကို तू မှတ်ထားပြီးတော့မှ तू အဲ့ဒီနေရာမှာကျင်းသွားတူးပြီးတော့မှဟုတ်လားကျင်းတူးပြီးတော့မှပြည့်ပြီးတော့မှ तू ကဘာလုပ်လဲဆိုဒီဟိုဟာဟိုဆက်တန်သမီးကဒီယဟန်တို့တန်ဃာတို့ဟိုအရိုးဆိုလို့ရှိရင် तू ရံမမူဘူးပေါ့နော်ဟိုမလုတ်တတ်ဘူးပေါ့ရံသူလို့မတတ်မှတ်ဘူးဆိုတဲ့ခါကျတော့ तू ကဘာလုပ်လဲတင်ငန်းလေးနဲ့တင်ငန်းကိုနှမောင်းမတင်ပြီးတော့မှဟိုဟာဖြစ်တယ်ဒီလိုမျိုးပေါ့နော်အကွေ့ဝိုက်ပြီးတော့မှဒီကောင်ကြီးပြောသွားတာပေါ့နော်အမှန်တကယ်တော့လွှဲချတာအမှန်တကယ်မဟုတ်ဘူးဒီကောင်ကြီးတမားမှာဟုတ်တယ်ဒီကောင်ကြီးကိုတိုင်လုတ်ခဲ့တာမင်းဒီလက်နဲ့လုတ်တာလားဟုတ်တယ်မဟုတ်တယ်လက်တစ်ချောင်းကျော်လေးညာဒီလက်နဲ့လုတ်တာလားဆိုတဲ့ဟာနော်ဒီဇက်ကပြောတာလားဆိုတဲ့ဟာဒါကင်မရာရဲ့နောက်ဝယ်မှာဟုတ်တယ်မလားဒီမိုင်းနောက်ွယ်မှာကြိုက်တယ်လို့ဒီကွာဖြစ်လို့ရတယ်အဲ့လိုမျိုးကိုယ်ဝိုက်ပြီးပြောရင်ပြောတာပါကိုယ်ဝိုက်ပြီးပြောရင်ပြောတာအမှန်တိုင်းပြောကျွန်တော်လက်ခံအမှန်တိုင်းပြောဟုတ်တယ်ဝက်ခံထောက်တယ်ကျွန်တော်တို့တော့မှားခဲ့ပြီဟုတ်တယ်ကျွန်တော်တို့မှားခဲ့ပြီတယ်ကျွန်တော်တို့ဒီတော်လိုင်းတက်ဖွဲ့ကိုအကြမ်းဖက်လို့ကျွန်တော်တတ်မှတ်ပြီးတော့မှသူတို့အခြေခံတဲ့ရွာတွေဟုတ်တယ်ကျွန်တော်အထက်ကလည်းခိုင်းတယ်ကျွန်တော်ကိုယ်တိုင်လည်းစိတ်ပါလက်ပါမီးရှို့ခဲ့တယ်ဟုတ်တယ်မလားမိုးရီတားရွာနေလို့ပြောလိုက်မရဘူးလားညီလေးဟုတ်တယ်မလားရှို့လို့မရဘူးမိုးရီတားရွာနေတယ်ဒါမှမဟုတ်လို့ရှိရင်လည်းမရှုံးနိုင်တော့တဲပြောပြအကျော်ပါလေဒီနေရာကဟုတ်တယ်ကျွန်တော်ကမြေပြင်မှာရောက်နေတာဒီနေရာကအဲ့လိုမျိုးလောက်ရမယ်လုံးတင်လုံးထိုက်တဲ့နေရာမဟုတ်ဘူးဒီလိုလုံးလိုက်ရင်ဒီနေရာပြည်သူကကျွန်တော်စစ်တပ်ကိုပို့ပြီးမုံသွားလိမ့်မယ်ဆိုတော့ဇကားမျိုးတွေသူတို့ရဲ့ဂျင်ဝါကိုပြန်ပြီးတော့မှအရှိုက်ကိုပြန်ထိတင်မယ်ဇကလုံးမျိုးတွေတုံးပြီးတော့မှဒီအမိတ်နဲ့အာနာကိုငင်းဆန်မယ်ဆိုလို့ရှိရင်လည်းရတာပဲဘယ်သူမှနောက်ကနေချိန်လုံးကြီးကန်ပြီးလိုက်ရိုက်နေတာမဟုတ်ဘူးလေဟုတ်တယ်မလားတနက်နဲ့ချိန်ပြီးတော့ရှုတ်ခိုင်းတာလည်းမဟုတ်ဘူးလေလိုက်နေရပဲလာတဲ့အမိန်ပေါ့နော်အဲ့တော့ဟိုအဲ့ဒီမှာတွတ်တွေ့ရတာကနောက်တစ်ခုကဘာတွတ်တွေ့ရလဲဆိုတော့အဲဒီစစ်ကောင်စီကအဖွဲ့တွေကဒီလိုလေလိုင်းတွေကလာတဲ့အမိန်ကိုတော့ဒီချိန်ကြီးနာခံနေတော့ဆိုတော့သူတို့ရိုက်တွင်ထားတဲ့ဒါသူတို့ရဲ့စီလုံးမှုပေါ့နော်သူတို့ရဲ့ဝါဒမိုင်းသူတို့ရဲ့စီလုံးမှုဒါဟိုတွားပြီးတော့တွေ့ရတယ်အဲ့တော့ကိုဒီကလည်းဒီလိုမျိုးလေလိုင်းတွေကလာတဲ့တချို့သောအမိန်တွေကိုဒူကြီးတွေကိုလောက်ခိုင်းတဲ့အမိန်တွေပေါ့နော်အဲလောက်ခိုင်းတဲ့အမိန်တွေဒီဟာတွေလဲဒိုတော်လိုင်းတက်ဖွဲ့တွေကနမူနာယူတင်တယ်ပေါ့နော်ဖြစ်တင်လိုက်တဲ့အမိန်တွေပေါ့နော်နာခံရမယ်ဆိုလို့ရှိရင်ဖြစ်တင်ဖြစ်လိုက်တဲ့ဟာဆိုလို့ရှိရင်တော့နာခံရမယ်ဆိုတဲ့ဟာလေးအဲအဲ့ဒီဒီဖြစ်စဉ်နဲ့ပတ်သက်ပြီးတော့အဲ့လိုလေးသွားတွေ့ရတယ်ပေါ့နော်ဟုတ်ဟုတ်အဲပြီးတော့ဘုခုနပြောလို့ပေါ့အဲဒီကောင်းနေအစနေအမိန်ပေးတဲ့အချိန်မှာဒီကောင်းနေသားလူကောင်းဆိုရင်ခုချိန်မှာဇုတ်ကောင်းပြနေလို့ကျွန်တော်ပြောတော့ပါဒီကောင်းနေသားတကယ်အဲ့ချိန်နဲ့ကလူကောင်းဆိုရင်အဲ့လိုအမိန်ပေးတဲ့အချိန်မှာမလုပ်ဘူးအာကျွန်တော်တို့ပဲညင်းပြဿနာတက်လက်တက်ပါစေဆိုတဲ့ကောင်းနေဒါမျိုးလေးစေကိုကျွန်တော်လက်ခံအဲ့လိုမှမဟုတ်ဘဲနဲ့အခုလို့ဖန်စီခံရတဲ့အချိန်ကျမှဒီလိုမျိုးရှုတ်ခဲ့ပါတယ်ဆိုရင်လည်းရှုတ်ခဲ့ပါတယ်ဆိုတဲ့အကြောင်းအခုချိန်မှာဖြူစင်ပြမင်းနဲ့ဝန်ခံလိုက်ကျွန်တော်ပြောဟုတ်တယ်ကျွန်တော်တို့မှားခဲ့တယ်ကျွန်တော်ရှုတ်ခဲ့အဲ့လိုမျိုးပုံစံမျိုးဖြစ်စေချင်တာအရင်တုန်းကကနေကဒါတို့ကလူကောင်းမှာအဲဒါတွေဒါမလုံဆန်နိုင်လို့လုတ်ခဲ့တာပါဆိုတဲ့ဟာကိုကျွန်တော်မကြိုက်အဲပြီးတော့အဲ့လိုပေါ့ဟိုယောက်ျားပဲပေါ့နော်ယောက်ျားပဲကိုလုတ်တဲ့ဟာကိုတာဝန်ယူရမှာပဲပေါ့နော်အဲ့တော့ကြတော့ဟိုကျောင်းပြီးရင်ကျောင်းမေးတဲ့အဖွဲ့တွေပေါ့နော်မေးတဲ့အဖွဲ့တွေကဘုခုနပြောလို့ဟိုဒါကတော့ဒါမေးတဲ့ဟာလူမျိုးကောင်းအောင်ကျောင်းရိုက်ပြတာမျိုးပေါ့နော်ဒါပေမဲ့ချို့ဟာတွေမှာသူတို့ဖြေတဲ့ဟာတွေကလိန်နေသလားမှန်တိုင်းပြောနေသလားဆိုတာကိုကျောင်းဒီဘက်ကအဖွဲ့ရဲ့တိဖို့လိုတယ်အဲ့ဒါကစစ်တဲ့အကြောင်းတိမှာဒါတွေကတိမှာပေါ့နော်အဲ့တော့တဲမှုအစ်စ်နေကဘာတာဝန်တွေလောက်ရသလဲတက်ခွဲမှုအစ်စ်နေကဘာတာဝန်တွေလောက်ရသလဲ
အတဲမှုအစ်စ်နေရဘသူတွေကအမေကိုနာခံရတဲ့လဲပေါ့နော်အဲ့လိုပုံစံမျိုးတွေကိုကျွန်တော်ကတိထားတယ်ဆိုရင်တော့ဒီကောင်ထွက်လာတဲ့စကားတစ်လုံးတိုင်းကိုကျွန်တော်ကပြန်ပြီးတော့ပြင်းနေလို့ရတယ်ဟဲ့မင်းအဲ့ဒါချောင်းကိုပြောတယ်လိန်ပြောတာအဲ့ဒါအဲမင်းတို့ဘလိုမျိုးနာခံရတယ်အဲဒါမျိုးပုံစံမျိုးတွေကျွန်တော်ကလုံလို့ရတယ်ပေါ့နော်ပြီးသူစီမှာဆိုလို့ရှိရင်ဒါတက်မမှုက briefing ပေးလိုက်မှာပဲဟုတ်သို့မဟုတ် time မှုက briefing ပေးလိုက်မှာပဲဒီနေမြေတဲ့ဝင်ပြီးဆောက်ဝင်ပြီးဆိုလို့ရှိရင်ဆောက်ဝင်ပြီးဆိုတာနဲ့ပေးမှာဆောက်ဝင်ပြီးတော့ briefing ပေးလိုက်မယ်ပေးလိုက်လို့ရှိရင်အနာဂတ် plan တွေသူ့မှာပါလာလိမ့်မယ်ဟုတ်တယ်ပါလာလိမ့်မယ်အခုက903ရယ်908ရယ်ဟုတ်တယ်908ရယ်အဲ့ဒါလို့ရှိရင်ဒီတည်ရင်နှင်းရင်ကဓာပြီးွားရင်ဘာဆက်လုပ်မလဲဟုတ်တယ်အနာဂတ် plan တွေဟုတ်တယ်ထပ်ပြီးတော့မှသူ့စီရတဲ့ဒရင်တွေထပ်ပြီးတော့နှိုက်လို့ရတယ်ယူရမယ့်ဟာတွေဟုတ်ယူရမယ့်ဟာတွေတကယ်လို့903နဲ့908နှင်းရင်နဲ့အခြေအနေမကောင်းလို့ရှိရင်စစ်ကူပြေဘယ်ကနေလာနိုင်လဲလာမှာလဲတည်ရင်နေလာမှာလဲဘလို့လမ်းကြောင်းနေလာမှာလဲကုန်းလမ်းလာမှာလဲရေလမ်းလာမှာလဲလေနဲ့ပို့မှလားဆိုတဲ့ဟာတွေပေါ့အဓိကသူတို့စီကမေကုန်းနိုင်ခြင်းအပြင်ဒီရက်ပိုင်းတွေမှာလေရင်ကြနိုင်မကြနိုင်လို့ဒါကြမယ်ဆိုရင်ဘယ်နေရာကိုကြမလဲဒါနောက်ွယ်မှာမေးရမှာပေါ့နော်နောက်ွယ်မှာမေးတင်တဲ့ဟာတွေဒီလိုမျိုးတွေသတင်းတွေအများကြီးစစ်ကြောရေးပေါ့အဲစစ်ကြောရေးပေါ့နော်အဲစစ်ကြောရေးကိစ္စမှာလဲတို့တခါတွေ့ခဲ့တဲ့ဒီကရင်ဟိုတယောက်ပြောလို့ပေါ့နော်တိုင်းသားလက်နက်ကိုင်ကောင်းဆောင်တယောက်ပြောလို့စစ်ကြောရေးဆိုတာလဲဒါဟိုကိုကအဲ့ဒီနေရာမှာညီလေးပြောလို့ပေါ့နော်စစ်တပ်ကြောင်တီးမှကိုကအဲ့ညမှာဝင်ပြီးတော့မှခံစားကြည့်မှစစ်တပ်ကြောင်မသိတော့အဲ့ညမှာဝင်ပြီးခံစားတည်ရင်မှုတယောက်ဆိုရင်ဘာတာဝန်နေထမ်းဆောင်ရလဲသူမှသူအနာဂတ် plan တွေသူ့ကိုဘယ်လောက်ထိပြောပြထားလဲဘယ်အဆင့်နဲ့သူအဆက်အသွယ်ရှိလဲဟုတ်တယ်เนาะလေရင်ဘယ်ချိန်မှာတောင်းလို့ရလဲဘလို့တောင်းလဲဒါတွေအများကြီးအများကြီးမေးလို့ရတယ်ပေါ့နော်အများကြီးမေးလို့ရတယ်ပေါ့အဲ့တော့ပြောချင်တာတော့ဒါဒီ908တို့903တို့ပေါ့နော်908ဆိုဒါပူဆိုးရဲ့ပုံကဟိုတလောကျွန်တော်တို့ဒါအရင်နှစ်ပိုင်းလောက်က IFP မှာတက်လာတဲ့သတင်းတခုဆိုတွေ့လိမ့်မယ်ပေါ့နော်။မတို့ကဘယ်နှစ်ယောက်ဘလို့တက်ခဲ့တာဘာဖြစ်နေတာ။အဲ့လိုမျိုးပြောတဲ့ဟာမျိုးတွေပေါ့နော်။အဲ့တော့သူတို့အရင်ဖြူစင်ပြနေတဲ့ဟာကိုကျွန်တော်နောက်ကြောင့်လိုက်ကြည့်မယ်ဆိုရင်ဒီလိုမျိုးယာစွင်တွေရှိခဲ့တာ။အနာသိန်းဖြစ်စဉ်နောက်ပိုင်းမှာပြည်သူကိုဘလို့ရက်ဆက်ခဲ့တယ်ဆိုတဲ့ဟာတွေပေါ့နော်။အဲ့တော့ဒီဘက်မှာထွက်လာတဲ့အချိန်မှာစင်ကူးမှာဘာမှမလုပ်ရသေးဘူး။ဖန်ခံလိုက်ရတာကိုကြည်ယုံနေတယ်။သူတို့အရင်ဖြူစင်နေတာမဟုတ်ဘူး။သူတို့ရဲ့တမိုင်းကြောင်းပြန်ကြည့်မယ်ဆိုရင်အနာသိန်းနောက်ပိုင်းမှာဘယ်နေရာတွေမှာဘလို့တာဝန်ထမ်းဆောင်ခဲ့တယ်ဘလိုနေရာတွေမှာမရှိ ው ခဲ့တယ်ဘလိုနေရာတွေမှာတက်ပြတ်ခဲ့တယ်အဲအဲ့လိုမျိုးပုံစံနေရာစားလိုက်ပြီးတော့ကျွန်တော်တို့တေချာချင်းချင်းမြင့်စုံစမ်းပြီးတော့ဖော်ထုတ်ပြီးတော့တကယ်ကိုစီမင်းစီကန်နဲ့အညီပေါ့နော်ထိုက်ထိုက်တက်တန်ဟိုပေါ့နော်ထိုက်တန်နဲ့အပြစ်ပေးတာမျိုးတော့လုံးစီချင်းနဲ့ဆိုတာလေကျွန်တော်လည်းပြောချင်ပါတယ်ပေါ့နော်အဲ့တော့အခါဝိုင်းလေးရလည်းနည်းနည်းရှည်သွားပြီပေါ့နောက်ထပ်ကျန်တဲ့အားရတရားတင်းစကားလေးရှိလို့ရှိရင်ပြီးနှိမ်နေရာလေးတွေရှိလို့ရှိရင်သောဘူကောင်နင်းနေရာလေးတွေရှိလို့ရှိရင်ဖိလေးကွာခင်လေးကွာကျွန်မနှုတ်စီရဖိလေးကွာကြောင့်ထပ်ပြီးတော့มาပြောတရားတွေတွေ့လာတဲ့ခါကြလို့ရှိရင်ကျွန်တော်တို့နောက်ပိုင်းတွေထပ်ပြီးတော့တင်ဆက်ပေးပါမယ်ဗျာဒီပိုင်းလေးရောဒီလောက်ပဲညနာခွင့်ပြုပါအားလုံးပဲကျေးဇူးတင်ပါတယ်